အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ခொနည်းသားသမီးများအတွက်1385ခုနှစ်မြန်မာတက္ကသိုလ်တနင်္သာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဆရာကြီးငင်းရင်လူရဲ့ဟောစဉ်ကြီးကိုကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းခါ channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါအောင်ခင်ဗျာ like share လေးလည်းလုပ်ပေးသွားကြပါအောင်ခင်ဗျာကဲခုဆက်လက်ပြီးတော့ဆရာကြီးငင်းရင်လူရဲ့တနည်းစားဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာဟုတ်ကဲ့ပြကျွန်တော်တို့က1385ကိုမြန်မာခုနှစ်ရတော့တကြံပေါ့နှစ်စံတရနေ့ဆိုရင်ကျွန်တော်တို့ပြောင်းပြီးနှစ်စံတရနေ့ကနေစပြီးတော့တနှစ်တာကိုကျွန်တော်တို့က1385လို့သတ်မှတ်တာဖြစ်တယ်အဲ့တော့နှစ်စံတရနေ့ကစပြီးကျွန်တော်တို့တနှစ်တာကံကြမ္မာအနေထားတွေအစိုးကောင်းတွေဘယ်လိုရှိနေလဲဘယ်လိုအနေထားတွေရှိနေလဲဒါလေးကိုပြောပေးချင်တာဖြစ်တယ်အခုတခါဆက်လက်တင်ဆက်ပေးမှာကတော့တနင်္ဂနွေတောင်းမိများတဲ့ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာကျေးဇူးပရမဦးဆိုတော့ကျွန်တော်နေနာလိုက်ပဲသွားလိုက်အောင်နော်နေနာလိုက်ပဲသွားလိုက်အောင်1385ရောက်လာပြီဆိုရင်ကျွန်တော်တို့သတိထားမယ့်အချက်တွေကဘာတွေရှိလဲဆိုတာကိုပရမဦးဆိုတော့တနင်္ဂနွေတွေကိုစပြောပြမယ်တနင်္ဂနွေတောင်းသမီးတွေက1385ရောက်လာပြီဆိုတော့ဂရုစိုက်ရမယ့်အချက်လေးတွေရှိတယ်အဲ့ဒါကကျမ်းမာကြီးဗျကျမ်းမာကြီးနဲ့ပတ်သက်ပြီးအနည်းငယ်အားနည်းချက်ရှိလာတယ်ကျမကြီးနဲ့ပတ်သက်ပြီးဂရုစိုက်ရမယ်နှစ်အပိုင်းအခြားကိုရောက်တယ်တင်းတင်းကုန်တဲ့သမီးတွေအတွက်အထူးသဖြင့်ဘလူဟာတွေဖြစ်တတ်လေလို့အပူကြောက်ဖြစ်တဲ့ယောဂတွေနော်ဓာတ်ကြီးလေးပေါ်မှာတေဇောဓာတ်ကြောက်ဖြစ်တဲ့ယောဂတွေအဲ့လိုယောဂမျိုးတွေဖြစ်တတ်တယ်ဒါကြောင့်အပူကြောက်ဖြစ်တဲ့ယောဂတွေကဘာကြီးလဲဆိုတော့အများကြီးဒါဆိုထဲဒီမှာတော့မပြောတော့နော်ဒါတော့စေးနဲ့နှိစက်တဲ့လူတွေတစ်ချက်မေးကြီးအပူကြောက်ဖြစ်တဲ့ယောဂတွေအကုန်ဖြစ်နိုင်တယ်ကျမကြီးလေးနဲ့ဂရုစိုက်ဖို့လိုပါတယ်အခြားစီးပွားရေးကံကြမ္မာတွေအချားကံကြမ္မာတွေတိတ်မညံ့ဘူးဗျ။ပေါင်းသင်းဆက်ဆံရေးကိစ္စ၊ငွေကြေးကိစ္စဟိုဘယ်လိုပြောမလဲအထောက်ပံ့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေမှာတော့အရင်ကြီးအားနဲ့ရုပ်ရော့နေတာတော့မရှိဘူး။ကျမ်းမာရေးအနေငယ်ညံ့နိုင်တယ်။အိမ်တွင်းရေးမိသားစုရေးအနေငယ်ညံ့ဖြစ်မျိုးရှိတယ်။စိုးသွုံးနေတဲ့သားသမီးတွေကြောင့်စိတ်ရှုပ်ရတာလေးတွေဖြစ်တတ်တယ်။ဒါတင်းနှင်းကုန်တဲ့သားသမီးတွေအတွက်ဒါအကြမ်းမြင်ပြောပြတာ။နော်အကြမ်းမြင်ပြောပြတာ။အဲ့တော့တနင်္ဂနွေသားသမီးတွေက1385မှာကျမကြီးလေးကယူဆိုင်ပါအိမ်တွင်းရေးမိသားစုရေးလေးတွေမှာနည်းနည်းစိတ်ရှုပ်စရာလေးတွေရှိနိုင်တယ်။သားသမီးတွေနဲ့ပတ်သက်ပြီးပူပန်ကြောင်းကြားရတာလေးတွေများလာနိုင်တယ်။အပေါင်းအသင်းကံလုပ်ငန်းစီးပွားကံဘဝတိုးတက်ရာအောင်မြင်ရေးတွေမှာတော့အရင်ကြီးညံ့ဖျင်းနေတာမျိုးအရင်ကြီးစိုးသွုံးနေတာမျိုးမရှိဘူး။ဒါပြင်တနင်္ဂနွေသားသမီးတွေအနေနဲ့နိုင်ငံရေးချာသွားဖို့စီစဉ်နေရက်ဝေးသွားဖို့နိုင်ငံခြားသွားဖို့နော်နေဆက်ဆိုတဲ့နေရာမျိုးတွေသွားဖို့နိုင်ငံခြားနဲ့ကုံတွယ်ဖို့ဒီလိုမျိုးကိစ္စမျိုးတွေမှာကြည်လည်လာတတ်တယ်ဗီဇာတွေလျှောက်တယ်မရဘူးကျောင်းတွေနိုင်ငံခြားမှာသွားတတ်ဖို့လျှောက်တယ်မရဘူးကြံ့ကြာနေတဲ့နိုင်ငံခြားသွားဖို့ကိစ္စမျိုးတွေမှာအခွင့်အလမ်းပြန်ကောင်းလာပြီးတော့ကြံ့ကြာနေတဲ့နိုင်ငံရဲ့ခြားကိစ္စမျိုးတွေတင်းတုံတွေသားမိတွေအနေနဲ့ပြန်လဲအဆင်ပြေလာနိုင်တဲ့နှစ်အဖြစ်ကျွန်တော်တို့1385မှာတွေ့ရတယ်ဒါတော့ရေဘွားဖြစ်တဲ့အတွက်အကုန်လုံးတော့မဆိုလိုဘူးဒါပေမဲ့တော်တော်များများကဒီကံကိုတက်ရောက်လာမှာဖြစ်တဲ့အတွက်ကျွန်တော်တို့ကြိုပြီးပြောပြတာဖြစ်ပါတယ်အခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါခင်ဗျာဆက်အဲ့ဒါပြီးတော့ကျွန်တော်တို့တနင်္လာပဲတွေ့အောင်တနင်္လာသားသမီးတွေက1385မှာမူလကိုလောက်ကင်ဆောင်ရွက်နေတဲ့ပုံစံတွေကိုပြောင်းမှရမယ်ပြောင်းရင်အဆင်ပြေတယ်မပြောင်းရင်တော့အဆင်မပြေဘူးတော့1385မှာတနင်္လာသားသမီးတွေကကိုယ့်ရဲ့လုပ်ငန်းကိုင်ငန်းစီးပွားတွေလုပ်တော့မယ်ဆိုရင်အတ္တဟိတထက်ပရာဟိတကိုဦးစားပေးပြီးလုပ်ပါကျန်နိုင်1385မှာတင်းလာသားသမီးတွေကအနစ်နာခံပါပေးဆက်ပါအဲ့ဒါဆိုရင်တစ်နှစ်လုံးကံအညံ့မရှိဘူးအဲ့လိုမဟုတ်ဘူးအရင်ကအတ္တကြည့်တယ်လိုချင်တယ်ငါတပို့လည်းကြည့်တယ်ငါအတွက်မှငါဆိုတဲ့တင်းလာသားသမီးရဲ့1385မှာအရန်ဒုက္ခရောက်ပါလိမ့်မယ်နော်လိုက်လေဝေးလေဖြစ်မယ်လိုချင်လေလေမရလေလေဖြစ်မယ်အလိုကြီးလေလေအရနည်းလေလေဖြစ်လိမ့်မယ်ဒါကြောင့်တင်းလာသားသမီးတွေအနေနဲ့အနှဲငယ်1385မှာဂရုစိုက်ဖို့လိုပါတယ်ရှင်းရှင်းလေးပဲအဓိကကပရာဟိတစိတ်တာမွေးနေပေတိုင်းမှာအဆင်ပြေမယ်ပရာဟိတစိတ်တို့မှာမဟုတ်ဘူးဆိုရင်တော့ကျွန်တော်တို့ဝေးကြီးရောစီဝါရီရောကျမကြီးရောလူမှုရောဘယ်နေပေမှာမှအဆင်ပြေဖို့မလွယ်ဘူးဒါလေးကိုတစ်ချက်ကျွန်တော်သိစေချင်တယ်အထူးသဖြင့်တနင်္လာအစအင်္ဂါအဆုံးနံပါတ်ရှင်နေပုံမညံ့ဖျင်းလာနိုင်ပွဲရှိသလိုတနင်္လာအစစနေအဆုံးစနေတနင်္လာတွဲတဲ့နာမည်ရှင်တွေလည်းပုံမှန်ယူဆရမှာဖြစ်တဲ့အတွက်အဲ့ဒါလေးတွေသတိထားဖို့လိုပါလိမ့်မယ်
ဒါကြောင့်ဖြစ်နိုင်နေဆိုရင်တင်းလာသားသမီးတွေကပို့ပြီးတော့ပရာဟိတဆန်ဆန်တွေလုပ်ပါလူမှုရေးကိစ္စတွေမှာကူညီပါတိုင်းနိုင်ပရာဟိတကိစ္စတွေမှာကူညီပါတလတကဘယ်ပရာဟိတတွေကိုလှူမဲငါဘာလုပ်မယ်ဆိုပြီးတော့ငွေကြေးကိုဖယ်ထားတာဒါမှမဟုတ်ကာယအာညာနာအာနော်ငွေကြေးအားတွေနဲ့လုံးမှာပဲတင်းလာသားသမီးတွေက1385မှာအဆင်ပြေပါလိမ့်မယ်အဲ့တော့ဘာသာရေးတွေလုပ်ချင်တယ်တကြံဟိုဘက်တွေမှာဖုံးကြီးနေပါလိဝစ်ချင်တယ်ပေါ့နော်ပရာဟိတတာနာပြုတ်ချင်တယ်အဲ့လိုမျိုးကိစ္စမျိုးတွေဆောင်ရွက်လို့ကောင်းပါတယ်တင်းလာသားသမီးတွေအနေနဲ့အခုတကားဆလန်နာစီယာမှာကတော့အင်္ဂါသားမိများတွေဟောဆယ်ကြီးပဲဖြစ်ပါလေခင်ဗျာနောက်ပြီးတော့အင်္ဂါသွားအောင်အင်္ဂါသားမိတွေအနေနဲ့တိတ်တတိထားစရာကောင်းတယ်ဗျကောင်းတယ်ကောင်းတယ်ဆိုတော့ဘာလဲဆိုတော့မမိရဲ့စိတ်ကိုလာဆွနေတဲ့နှစ်လို့ပြောလို့ရတယ်အင်္ဂါသားမိတွေအတွက်ကိုယ့်ရဲ့ပတ်ဝန်းကျင်မှာဘယ်ဟာကိုကြည်ကြည်စိတ်တူစရာစိတ်ဆုပ်စရာဒေါသထွက်စရာတွေဖြစ်နေမယ်နော်အရင်တည်းကလူမှုရေးမှာအဆင်မပြေဘူးစောင်းမြောင်းနေတဲ့အိမ်ကြီးနာချင်းတွေရှိတယ်ဆိုရင်ဒီလိုနှစ်ပိုင်းမှာဒုတ်တပြက်ဓာတပြက်တွေဖြစ်ပြီးတော့ရံပွဲကြီးကြီးမားမားတွေဖြစ်တတ်တယ်အဲ့တော့ကို့ဒေါသကိုလာဆွနေနိုင်တာဖြစ်တဲ့အတွက်ဒေါသတွေကို့စိတ်ထဲမှာတလိမ့်လိမ့်နဲ့တက်လာနိုင်တာဖြစ်တဲ့အတွက်အင်္ဂါသားမိဒီအနေနဲ့1385မှာဒေါသထိန်းနိုင်မှုမေတ္တာတွေပွားဖို့လိုတယ်ခန္ဒီဆဆိုတဲ့နော်သိခံခြင်းတရားတွေကိုလက်ခံထားဖို့လိုတယ်အချို့ကိစ္စတွေမှာဒေါသထွက်လာပြီဆိုရင်တက်ကနေ20အထိပြန်ရည်20ကနေမှ19 18 19အဲ့လိုမျိုးပြန်ရည်ပြီးမှအချိန်ယူပါဒေါသထွက်လာရင်အဲ့လိုနံပါတ်စင်လေးရည်တွက်လိုက်တာကဒေါသကိုညှော့စေတယ်ဒေါသကြောင့်မှားနိုင်တယ်အဲ့ဒါကဒါစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးဖြစ်နိုင်တဲ့ side effect တွေကိုပြောပြတာကောင်းတဲ့အချက်တွေကဘာလဲဆိုတော့စွန့်စားလုံခြုံလို့စိတ်တွေပြင်းထန်လာတယ်စွန့်စားစားလုံရင်အောင်မြင်နိုင်တယ်ကြောက်နေတာတူနေတာမရှိဘဲနဲ့ရဲရဲတက်ရဲရဲချရဲရဲစွန့်စားရဲရဲလှုပ်ဆိုတဲ့ပုံစံမျိုးကိုပြတယ်။ဒါကြောင့်ဆွန့်ဆွန့်တက်မှန်စုံဦးတွေထွင်နေလှုပ်ချင်တယ်။အန်ရီရီကြားနဲ့အလုပ်တွေကိုလှုပ်ချင်တယ်။စီးပွားရေးတွေကိုစွန့်ဝစားစားသူများမလုပ်သေးတဲ့အသက်တွေကိုလှုပ်ကြည့်ချင်တယ်ဆိုရင်အင်္ဂါသားမိတွေတဲ့ကောင်းတယ်။တခုပဲရင်းနှီးမြုံနှံမှုတော့မှားယွင်းတတ်တာဖြစ်တဲ့အတွက်အင်္ဂါသားမိတွေက1385မှာကုံလောင်တော့မယ်။တခုခုကိုငွေတွေပုံအော်ပြီးထည့်လိုက်တော့မယ်။တနည်းအားဖြင့်ငွေကြေးနဲ့ပတ်သက်ပြီးဘုံမော်လောမြုံနံလိုက်တော့မယ်ဆိုရင်တော့လုံးဝလုံးဝသတိထားပါလုံနေကြယင်းနီမြုံနံမှုတွေလုံနေကြကုံလောင်နေတဲ့ကိစ္စမျိုးတွေမှာတော့ချစ်ချော်မှုတွေဖြစ်ပြီးတော့ဆုံးရှုံးနိုင်ကြီးဖြစ်တဲ့အတွက်ယင်းနီမြုံနံမှုကြီးကြီးမားမားတွေလောရတော့မယ်ဆိုရင်သတိထားပါအချို့ကျွန်တော်စီမှာအများနဲ့လာမိကြတာရှိတယ်ရောက်နေတာနိုင်ငံသားမှာငွေကြေးလေးတွေကနိုင်ငံသားရောက်နေတော့တစ်လောက်သိန်း3 4 50ရှိနေတယ်အဲ့တော့ငွေရားလေးတွေရှိတော့ဘာဖြစ်တော့စီးပွားလုပ်ချင်တာအကိုကိုပေးလို့ရင်ကောင်းမလားအမကိုပေးလို့ရင်ကောင်းမလားအဖေကိုပေးလို့ရင်ကောင်းမလားအချို့ဆိုရင်တငယ်ချင်းကိုတော့ငွေပေးပြီးအလုပ်လုပ်ခိုင်းရင်ကောင်းမလားလို့စဉ်းစားကြတယ်။ကောင်းပါတယ်ဒါမကောင်းဘူးမဟုတ်ကောင်းပါတယ်။ဒါပေမဲ့အင်္ဂါသားသမီးတွေကဒီလိုနှစ်မျိုးမှာအဲ့လိုလုံးမိတယ်ဆိုရင်တော့နည်းနည်းသတိထားပါ။ကိုပိုင်တော့ယင်းနှမျိုးနံမှုတွေကဆုံးရှုံးနိုင်တာကိုကငွေပဲစိုက်ပြီးသူများကိုမင်းအရှိရနဲ့လောက်ကွာဆိုလို့တော့ဒီနှစ်အဲ့လိုကိစ္စမျိုးတွေကိုတတ်နိုင်တယ်လို့သတိထားပါလို့ပဲကျွန်တော်ကတော့ပြောလို့လည်းဗျာဒါအရှင်းရှင်းပြောတာနော်ဟိုရင်းနှီးမြုံနှံမှုကိစ္စတွေဘာတစ်ခုမှအင်္ဂါတွေမလုပ်ပါနဲ့။နော်ဒီဒေါသတွေကိုတတ်နိုင်လောက်လျှော့ပါမေတ္တာပွားပါ။အင်္ဂါသားမိတွေကျွန်တော်တို့1385ဝင်လို့ကြံနှစ်ဆန်းတရက်ကစပြီးတော့ကျွန်တော်မေတ္တာပွားတဲ့ကိစ္စလေးကိုပုံဥစားပေးလုပ်ပါ။နော်30တပုံမေတ္တာပို့ပါ။အရက်ဆက်မဲ့နာမေတ္တာပို့ပါ။မေတ္တာတုံမေတ္တာပွားပါ။မေတ္တာထားမဲ့လူတွေမှာတည်တင်းနဲ့မေတ္တာတုံမှာပါတဲ့အချက်တွေတိုင်းလိုက်နာပါ။နော်အဲ့ဒါလေးပြောချင်တယ်။အခုတခါဆက်လက်နာစင်ရမှာကတော့ဘုဒ္ဓသာမိမြတ်ကဟောဆန်ကြီးပဲဖြစ်ပါလေခင်ဗျာ။နောက်ပြီးတော့ဘုဒ္ဓဘုသာမိတွေဘုဒ္ဓဘုသာမီးတွေအနေနဲ့ကောင်းတဲ့အချက်တွေဆိုးတဲ့အချက်တွေတော့ရောထွေးနေတာကိုကျွန်တော်တွေ့ရတယ်။ကောင်းတဲ့အချက်တွေကစီးပွားရေးနဲ့ပတ်သက်ပြီးဘလို့ပဲကြည်ကြည်အကောင်းဘက်ကိုရောက်လာတယ်။အဲ့တော့ဘုဒ္ဓဘုသာမီးတွေကငါစီးပွားရေးလေးလုပ်ရင်ကောင်းမလား။တခုခုကိုစကြည့်ရင်ကောင်းမယ်။တခုခုတော့မြေဆန်းခရမ်းပြိုလုပ်ကြည့်ရင်ကောင်းမယ်လို့စိတ်ကူးနေတဲ့ဘုဒ္ဓဘုသာမီးတွေရှိတယ်ဆိုရင်ဒီနှစ်မှာနည်းနည်းလေးခြေတလန်းလောက်လှမ်းကြည့်လိုက်ပါ။အဆင်ပြေပါလိမ့်မယ်။နော်။အဲ့တော့တခုခုကိုလုတ်ချင်တဲ့စိတ်ရှိနေတယ်လုတ်လဲလုတ်မယ်ဆိုရင်ကျွန်တော်တို့ကောင်းပါတယ်ဗုဒ္ဓဘုရားနဲ့ယာဟုကကျွန်တော်အခုပြောတာအတူတူပဲเนาะအသေးစိတ်မှာကွဲတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီနေရာမှာတော့ပြောပြလို့တော့မရသေးဘူးဟော့စတန်ကြောင့်မှာဖတ်ပါကျွန်တော်လေးလပိုင်းလောက်စာရေးပေးမယ်အဲ့တော့ဈာထဲမှာဟော့စတန်မရတဲ့လူလည်းကျွန်တော်ပြောလို့မကြခဏဟိုင်းမှာစာပို့ပါဖုန်းဆက်တဲ့ရင်ဆက်ပါเนาะကျွန်တော်ဘသူ့မှာမလိမ်ပါဘူးဒါပေမဲ့မလိမ်ဘူးဒါပေမဲ့နောက်ကြတာတွေကြတာတွေကြော်သွားတာတွေကကြရင်စာရီကစပန်လေးကိုရောက်သွားတာဖြစ်တယ်လို့နော်အဲ့ဒါလေးတစ်ချက်သိစေချင်ပါတယ်အဲ့တော့ဗုဒ္ဓဘုရားမိတွေအနေနဲ့စိတ်ပူစရာမျိုး
ဒီဘွားကြီးနဲ့ပတ်သက်ပြီးတိတ်မရှိဘူးအာလှုပ်ချင်တယ်စီးပွားရေးချခြင်းနဲ့ဆိုရင်လည်းကျွန်တော်ကလှုပ်ပါကိုပိုင်စီးပွားရေးလေးလှမ်းကြည့်ပါဒီလိုမျိုးလေးပြောလိုပါတယ်နော်လုပ်ငန်းတွေနဲ့ပတ်သက်ပြီးစီးပွားရေးနဲ့ပတ်သက်ပြီးဘာပဲဖြစ်ဖြစ်အားကောင်းလာတယ်အာဘော်ရာရီအားစတငယ်ချင်းတွေအားစငါတို့ဓာရီဆက်ပြီးလှုပ်ကြည့်အောင်ကွာဓာရီတွေငါတို့လှုပ်ကြည့်အောင်ငါတို့တငယ်ချင်းတ
တူသားမီးတွေကတခုခုတော့လုံးကြည့်ခြင်းနဲ့ငွေလေးလည်းရှိတယ်။ဟိုနည်းနည်းလေးတော့စကြည့်ရမယ်။စိုးရိမ်နေတယ်ကြောက်နေတာမျိုးဖြစ်တယ်ဆိုရင်တော့နည်းနည်းစကြည့်လိုက်ပါ။ကောင်းပါတယ်။ဗတိထားမှာကအချစ်ရေးဗျ။အချစ်ရေးနဲ့ပတ်သက်ပြီးပုတ်တူသားမီးတွေကကမောက်ကမတိတ်ဖြစ်လွယ်တယ်။နော်။ချစ်သူရှိပြီးသားလူတွေအိုကင်နေတဲ့လူတွေကိုကျွန်တော်ထည့်မပြောဘူး။ဟိုမရောက်ဒီမရောက်ချစ်သူလက်မဲ့တွေနော် NDRS ဆိုတဲ့ဝေးနေတဲ့အတွဲမျိုးတွေကြီးစားတော့ရှိပါရဲ့ဘလို့ပြောမလဲအသိပြီးအစေးမကပ်ဘူးပြတ်မလို့လို့ဖြစ်နေတဲ့လူတွေကဘလို့လူမျိုးတွေနဲ့တွားတွေ့တတ်လဲဆိုတော့ online အနေလူလိန်တွေနဲ့တွားတွေ့တတ်တယ်နော်အဲ့တော့ online မှာတွေ့တဲ့လူတွေက5ယောက်မှာ4ယောက်လောက်ကမကောင်းတဲ့လူတွေဖြစ်နိုင်တယ်ဒါမှမလွတ်လပ်တဲ့လူတွေဒါမှမဟုတ်တခုလည်းမဟုတ်ဆိုးဖို့နာမည်ပြတ်တဲ့လူတွေအဲ့လိုဖြစ်တဲ့အတွက် online အနေတွားတွေ့တာဒါမှမဟုတ်ရင်မင်းကလေးတွေဆိုရင်ဦးလေးကြီးရွယ်လေးနဲ့တွားညိတာเนาะအန်တီကြီးတွေဆိုရင်တူလောက်ရွယ်လေးတွေနဲ့တွားပြီးတော့ညိတာအဲ့လိုမျိုးတွေဖြစ်တတ်တာဖြစ်တဲ့အတွက်အချစ်ကြီးအပိုင်းမှာတော့ဗုဒ္ဓဘုရားမီဒီယာနည်းနည်းလေးဗီယူဆိုင်ဖို့လိုတဲ့နေရာမှာပါတယ်အချစ်ကြီးနဲ့ပတ်သက်ပြီးလက်လွတ်စပယ်မဆုံးဖြတ်ပါနဲ့ online ကတွေ့ရလို့လက်လွတ်စပယ်မယုံကြည်လိုက်ပါနဲ့ဘလူချိတ်ပေးချိတ်ပေးအဲ့လူကဘလောင်းနဲ့ကိုနဲ့အန်ကိုက်လဲဆိုတော့အချင်းယူပြီးစဉ်းစားပြီးမှအချစ်ကြီးအိမ်အောင်ကြီးကိုပုံဖော်ပါလို့ကျွန်တော်ပြောလို့တယ်နော်ရှိပြီသားအတွဲတွေတော့ကျွန်တော်မပြောလို့နီးစပ်နေတဲ့လူတွေမပြောလို့ဝေးနေပြီးတော့စိတ်ကကစားနေတဲ့လူမျိုးတွေမှာနည်းနည်းလေးအန္တရာယ်ရှိတယ်နော်အဲ့ဒါလေးတခုတော့ကျွန်တော်တို့သိစေချင်ပါတယ်နော်အဲ့ဒါလေးတခုတော့သိစေချင်တယ်အဲ့ဒါအန္တရာယ်ရှိလို့ကျွန်တော်တို့ပြောပြတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘာလေးထပ်ပြီးတော့ပြောပြခြင်းလဲဆိုတော့ဗုဒ္ဓဘုရားမီးတွေနဲ့ဒီလိုနှစ်ပိုင်းနေမှာကောင်းတဲ့အချက်တွေဆိုးတဲ့အချက်တွေရောနေတယ်အဲ့လိုရောနေတဲ့တဲမှာအိမ်တွင်းရေးအိမ်ဆောင်ရေးကိစ္စလေးတွေလည်းနည်းနည်းအားနေချက်ရှိနိုင်တယ်။အိမ်တွင်းရေးအိမ်ဆောင်ရေးကိစ္စတွေမှာမိသားစုရေးကိစ္စလေးတွေမှာနည်းနည်းရှုပ်နိုင်တယ်။သူတို့ပြပြမိသားစုစီးပွားရေးရှိတယ်။ဟိုမိသားစုဝင်တွေပဲစုလုပ်တဲ့စီးပွားရေးတွေနော်။အဲဒီစီးပွားရေးတွေမှာငွေကြေးခွဲဝေမှုတွေမှာအဆင်မပြေဖြစ်တာမိသားစုဝင်တွေအချင်းချင်းမှာအာသူကတော့ဘာသုံးလိုက်တယ်ဒါကတော့ဘာသုံးလိုက်တယ်အိမ်တွင်းစီးပွားရေးတွေလုပ်နေကြတဲ့လူမျိုးတွေတိမ်ထဲမှာစုပြီးအတူတူချက်စားကြတဲ့ငွေဘလောက်ပြီးဟိုလူကဘလောက်ပြီးအဲ့လိုမျိုးမိသားစုတွေတိတ်များပြီးတော့ကျိုးရှိတဲ့အိမ်တိမ်ထဲမှာဟိုယူထားတဲ့လူတွေကဘယ်မှမသွားဘဲနဲ့လူတွေသာပွားလာတာအဲ့လိုအိမ်နေဆိုရင်နည်းနည်းသတိထားပါဗျာနော်အဲ့လိုအိမ်နေဆိုရင်ကျွန်တော်တို့ကနည်းနည်းလေးအန္တရာယ်ရှိတယ်မိသားစုထဲမှာရှုပ်ထွေးမှုတွေတိတ်ဖြစ်နိုင်တယ်မိသားစုအတွင်းထဲမှာရှုပ်ထွေးစရာတွေဖြစ်တတ်တယ်ဆိုတဲ့ပုံစံမျိုးတွေကျွန်တော်တို့အလွန်ပဲတွေ့ရတယ်အဲ့တော့အခြားကျမကြီးတွေဘာတွေကတော့အသိပြီးစိုးရင်စရာမရှိဘူးတွားသူအရင်ထဲကယောဂါဖြစ်လို့ကျမကြီးညံ့နေတဲ့လူတော့မဆိုးလို့ဘူးဟိုကောင်းနေတဲ့လူတွေကတော့ကျမကြီးစိုးဝါလာစရာက10ယောက်မှ2ယောက်လောက်ပဲညံ့ညံ့ပဲ10ယောက်လောက်ကကျမကြီးကောင်းနိုင်တယ်ဒါကြောင့်ဗုဒ္ဓဘူးတွေအနေနဲ့စီးပွားရေးအားကောင်းတယ်ကျမကြီးလည်းမစိုးဘူးအဲ့တော့အချစ်ရေးအိမ်တော်ရေးနဲ့မိသားစုအိမ်တွင်းရေးမိသားစုစီးပွားရေးတွေမှာတော့အားနည်းချက်တွေတစုံတရာရှိလာနိုင်တယ်ဆိုတာမျိုးတွေကျွန်တော်တို့တွေ့လာရတယ်အဲ့တော့ဟောဆန်းကျမအသေးစိတ်ဖတ်ပါအခုတခါနာစင်ရမှာကတော့ကျသာပရိသတ်မိမြောက်တဲ့ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ဗုဒ္ဓဘူးရာဟုတွေပြီးတော့ကျွန်တော်ကျသာပရိပတ်ဆက်သွားအောင်ကြာသာပတိကံအနေနဲ့ကြာသာပတိကျိုးကကြာသာပတိထက်တဲ့နှစ်ပါနော်ကြာပတိကျိုးကကြာသာပတိထက်တဲ့နှစ်ဖြစ်တဲ့အတွက်ဒီနှစ်မျိုးဟာမမိအတွက်ညံကြီးကြီးနဲ့ဆုံးဖြတ်လောက်ကန်လို့တိတ်ကောင်းတယ်ကိစ္စရတခုလုံးမဲ့နေရာမှာအလှင်စလို့မဆုံးဖြတ်ပါနဲ့လေးလေနှေးလေကောင်းလေပဲနော်ဘယ်ကိစ္စဖြစ်ဖြစ်နှေးပလိုက်လေးပလိုက်လောလောကြီးလှုပ်တဲ့ကိစ္စတွေအကုန်လုံးကြာသာပတိသားမိတယ်အဆင်ပြေမှာမဟုတ်ဘူးအဲ့တော့ခေါင်းအေးအေးထားပါခေါင်းအေးအေးထားပြီးဆောင်ရွက်ပါเอเอซีซีลุบบาลุเวจนเราก็ไตตรงโลเลยเอเอซีหมอบูลอจีลุบได้หาดิบาตะคูมาอเสมะเปียวูดาอะเปียจาบรีตามีดิอะนีเนบลูหาดิมาอาก้องล่ะเลยซอออกาตากาตกะจูดิมิมิเยอะเมจูดิเนาะมิมิเยบลูบอกมาอะถ่านจูดิอะห่าดิอาก้องล่ะราผิดเดอะตั่วอะลุบตะคูกูอะถ่านชะเจนนาမျိုးတို့အိုးရင်နေရာထိုင်ခင်းတခုခုနော်အိမ်ဆောက်ချင်တာပေါ့ဗျာမြေရှိတယ်ခြံလေးရှိတယ်ကျွန်တော်အိမ်လေးဆောက်ချင်တယ်ဒီနှစ်တင့်တော်ပါမလားတင့်တော်ပါတယ်ကြာရွေးသားမိတယ်နော်ကြာရွေးသားမိဘုတ်ခုချိုအားကောင်းတဲ့အတွက်နော်ကြာရွေးသားမိတယ်တင့်တော်တယ်အဲ့တော့ခြံဝဲခြင်းနဲ့မြေဝဲခြင်းနဲ့အိမ်ဝဲခြင်းနဲ့တိုက်ခန်းဝါခြင်းနဲ့ကွန်တိုဝဲခြင်းနဲ့အဲ့ဒါတွေအကုန်လုံးကောင်းပါတယ်အဲ့တော့ကိုယ့်အိမ်ရှင်းလို့ဆိုင်ငန်းလေးဖွဲ့ပြီးတော့ဈေးရောင်းခြင်းနဲ့န
No, a kindly the poison, eh? Sign thousand, eh? A sound is thousand, eh? So they get some beauty. Jarry the median in it. Sound yellow. Gone, I know, do yabari. No, a lucy worry, lenya, gigine loba. Dabby, pinna in a better de gaysari. Pinna, gigine loga make a some beauty. Pinna, ne better de gaysam beautyma. Aya, the ani, tam you, genoru, do yari. Anejaga, a mook in gaysari, ma. Dan and love bowing, but that damn you. Malobane. A mook in a better be ane de. ဒါကြောင့်အမှုခင်းတဲ့ပတ်တိုင်ကိုရှုံးနိုင်ရည်ရှိတယ်အဲ့တော့ကိုကတရားလိုဝက်ဖြစ်ဖြစ်တရားခံပဲဖြစ်ဖြစ်အမှုနဲ့ရင်ဆိုင်ရရူတွေဆိုရင်ရက်စက်မကောင်းနိုင်တဲ့နေ့ထဲမှာပါတယ်အဲ့ဒါလေးတစ်ချက်တော့အားနေကြရှိတယ်အဲ့ဒါရင်းနဲ့ပတ်သက်ပြီးစင်ကြင်ရမယ့်အပိုင်းမှာပါတယ်ဒါအပြင်မမိအနေနဲ့ဘာလီကအားသာချက်ရှိလဲဘာလီကအားနေချက်ရှိလဲနောက်ထပ်အားနေချက်ရှိတာလည်းရှိပါသေး
လို့ကြည်ပါကံကောင်းပါတယ်ဖယားမိနေတဲ့လူတရားမိနေတဲ့လူညာညာဥသုံးညင်ချဖို့တော့မိနေတဲ့လူတွေတပတ်တစ်ခါလောက်တော့ဖယားရှစ်ခိုးပြစ်တဲ့လူတွေကံညံ့နိုင်ပါတယ်ကံညံ့နိုင်ပါတယ်ကံကောင်းခြင်းလည်းဆိုရရားအနေနဲ့လောက်တာမျိုးမဆိုလိုပဲနဲ့ဘာသာရေးကိုနည်းနည်းလေးပို့ပြီးကန်ဆိုင်လိုက်တာကတိတိတာတာဇာရေးသားမိတွေအတွက်ပို့ပြီးကောင်းပါတယ်ပို့ပြီးအဆင်ပြေပါလိမ့်မယ်ဒါကြောင့်လူငယ်ဇာရေးသားမိတွေဆိုရင်လည်းပညာနဲ့ပတ်သက်ပြီးအသိအသိတွေသင်ကျင်တယ်ပညာရှာကျင်တယ်သင်တန်းတွေတက်ကျင်တယ်နော်ပညာနဲ့ပတ်သက်ပြီးအလုပ်အသက်မွေးမှုတွေလုပ်ကျင်တယ်နိုင်ငံသားသွားပြီးတော့ကျောင်းတွေမှာပညာရဲ့အသိအသိတွေသင်ကျင်တယ်ဆိုတဲ့ကိစ္စမျိုးတွေကတော့အထူးပဲဆောင်ရွက်လို့ကောင်းတယ်အဆင်ပြေနိုင်တယ်အားရစရာအနေထားမျိုးရှိတယ်ဆိုတဲ့ပုံစံမျိုးတွေ့ရတယ်။အဲအားနည်းချက်လေးတွေလည်းနည်းနည်းရှိသေးတယ်ကြာပါပရိယပြောရမှာလေးကနည်းနည်းလေးများတော့အားနည်းချက်ကဘာလဲဆိုအပေါင်းအသင်းမှတ်တတ်တယ်ဗျအပေါင်းအသင်းမှတ်တတ်တယ်မကောင်းတာလုပ်ဖို့ခေါ်တဲ့အပေါင်းအသင်းတွေနော်ကိုကောင်းနေတဲ့လမ်းကြောင်းမကောင်းအောင်အပေါင်းအသင်းကလာဆွဲတာမျိုးတွေမဟုတ်တာလုပ်ဖို့တွန်းအားပေးတဲ့လူတွေရှိလာနိုင်တာဖြစ်တဲ့အတွက်အပေါင်းအသင်းမိတ်ဆွေများတဲ့လူမျိုးတွေအဲ့တော့မကောင်းတဲ့အပေါင်းအသင်းတွေရှိနေတယ်ဆိုရင်လည်းနည်းနည်းတက်နိုင်လောက်အပေါင်းအသင်းကိစ္စလျှော့ပါလို့ကျွန်တော်တို့ hostan ကဘယ်မှာဖတ်ရမှာလဲတဲ့နော် hostan ကလေးလပိုင်းမှာအခုမဖတ်ရသေးဘူးဒါကြိုတင်အမြည်ကျွေးတာပါအမြည်ကျွေးတဲ့သဘောပါကျွန်တော်တို့မန္တလေးမြမြခင်ထိုးမုတ်သွားဝယ်အရင်ဆုံးအမြည်ကျွေးလို့ပါအမြည်လေးတွေစားစားပြီးမှဟောတာအမြည်ကျွေးတာပါဗျာနော်အဲ့လိုဆိုကြာပါရင်းအနေနဲ့အကောင်းအဆိုးတွေမျှပါတယ်ကောင်းပါတယ်ဟိုအဆင်ပြေပါတယ်လို့ပဲကျွန်တော်တို့တော့နေနံအားလုံးကတော့အကောင်းအဆိုးမျှနေတာပါဗျာအခုတစ်ခါဆက်လက်နားဆင်ရမှာကတော့ဟုတ်ကြတာမိများအတွက်ဟောတဲ့ကြီးလည်းဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါအောင်ခင်ဗျာကြာပါပြီပြီးတော့ကျွန်တော်တို့တောက်ကြပါနည်းနည်းကူအောင်เนาะတောက်ကြသားမိတွေပဲနည်းနည်းကူအောင်တောက်ကြတွေကဒီနှစ်မှာကောင်းလားဆိုးလားတောက်ကြသားမိတွေအနေနဲ့ကောင်းတဲ့အချက်တွေရှိပါတယ်ကောင်းတဲ့အချက်တွေကဘာလဲဆိုမင်္ဂလာဆောင်မှုရည်ရွယ်ထားတာမျိုးလက်ထပ်ဖို့ရည်ရွယ်ထားတာမျိုးရှိတယ်ဆိုရင်ပြည့်မြောက်တတ်တယ်ပြည့်မြောက်တတ်တယ်အော်လက်ထပ်ဖို့ရည်ရွယ်ထားတယ်ဒီနှစ်မှာအဆင်ပြေတယ်ကြီးကျယ်တဲ့မင်္ဂလာပွဲတွေဒီဟာပစီရင်ခွင့်ရတတ်တယ်အဲ့လိုပဲရီစာလက်မဲ့ဖြစ်နေတဲ့စင်ကယ်တွေနည်းလေချစ်သူရီစာရတတ်တယ်ကိုယ့်ရဲ့ဖူးစာဘက်ကိုယ့်ရဲ့ဘဝလက်တွဲပေါ်ဟိုလူငယ်တွေပြောနေတာ right person ပေါ့ဗျာအဲ့လိုမျိုးတွေ့တတ်တယ်နော်ချစ်သူရီစာမရှိသေးတဲ့လူတွေအဲ့တော့ကံကောင်းချက်ကအဲ့ဒီအချစ်ရေးကိစ္စတွေမှာအားကောင်းတယ်လူချစ်လူခွင့်များတယ်ကိုညီမဲ့သူတွေပေါ်တယ်ချစ်လို့တနာလို့ဆိုပြီးတော့ကိုယ့်ကိုတက်နိုင်လောက်ငွေအားလူအားကူညီကြတဲ့လူတွေမျိုးတွေကြုံရတတ်တဲ့နှစ်အပိုင်းခြားတွေကိုရောက်နေတာဖြစ်တဲ့အတွက်ဒီနှစ်မှာဘာပဲဖြစ်ဖြစ်ကောင်းတယ်နော်အဲတောက်ကြသားမိတွေကစွန့်စားရတဲ့ကိစ္စမျိုးတွေအပြောင်းလဲနဲ့လောက်ကမဲ့ကိစ္စမျိုးတွေမှာရေးဝင်လှုပ်စေခြင်းနဲ့တစ်ခုတစ်ခုကိုပြောင်းလဲခြင်းနဲ့အလောက်ကံပြောင်းခြင်းနဲ့တို့နေရာပြောင်းခြင်းနဲ့တို့လုံနေရတဲ့ပုံစံတွေပြောင်းခြင်းနဲ့တို့တစ်ခုခု change ချက်လေးပြတ်သွားခြင်းနဲ့ဆိုတဲ့စိတ်မျိုးရှိတယ်ဆိုလုပ်ကြည့်ပါအပြောင်းလဲနဲ့ပတ်သက်ပြီးကောင်းသောပြောင်းလဲခြင်းအဆင်ပြေတဲ့ပြောင်းလဲခြင်းတွေချက်နိုင်တာဖြစ်တဲ့အတွက်တမန်ရိုးကြီးမနေ့ကလည်းဒါပဲဒီနှစ်လည်းလာပဲဆိုတော့ခေါက်ရိုးကျိုးတဲ့လူတွေထက်စာရင်အပြောင်းလဲကိုထူးထူးခြားခြားရေရဲဝံ့ဝံ့လှုပ်ရဲတဲ့လူမျိုးတွေအပြောင်းလဲနဲ့ပတ်သက်ပြီးတေချာလေးလာပြီးတော့မှအကောင်းဆုံးဖြစ်တာကိုပြောင်းလဲရဲတဲ့သူတွေဖြစ်မယ်ဆိုရင်တေချာပေါက်1385မှာတောက်ကြသားမီဒီယာအရင်အထက်တဆင့်မြင့်တဲ့ဘဝကိုရရှိနိုင်လိမ့်မယ်လို့ကျွန်တော်တို့เนาะအားလေးတွေတွေ့ရတယ်အဲဒီတော့ဘာပဲဖြစ်ဖြစ်တောက်ကြသားမီဒီယာအတွက်အပြောင်းလဲလို့ကြည်ပါစွန့်စားကြည်ပါမကြောက်ပါနဲ့အခုလုံးမယ်ဆိုရင်ဟာ change ချက်ဖြစ်မယ်ဆိုရင်အချို့ change ချက်ဖြစ်မှာတိတ်ကြောက်တယ်အဲ့လိုမျိုးကြောက်နေတဲ့လူတွေအဆင်မပြေဘူးဒီခုခုအပြောင်းလဲလဲလှုပ်ချင်တယ်ဆိုတော့ဒါလေးကိုသိစေချင်တာပါဗျဟောအခုအမြင်မကြွေးတော့ဘူးတဲ့မြင့်မြင့်ခင်ထုံးမွားအေးကျွန်တော်လဲမန္တလေးမရောက်တာကြာပြီဗျကျွန်တော်ရောက်တော့လို့ကြွေးဟုတ်ပြီဟုတ်ပြီ
好比表啊，阿拉所以，就那路到家到阿米的嘞，跟阿刚收嘛所以，刚哪里念哪里呢所以，把外边刚哪里搞了，阿刚的路表路也白。我这裤子里他妈个巴黎嘞是咯，没打到问你的嘛，过江没问呢，过没打到问，第二要叫生意啊，就是撇在那边。喏，阿拉里这里他不路嘞，哦，怕给你没给你，加嘛一收银呀，阿米的嘞，到家到阿米的嘛撇在的，没把你加嘛一念的也做，到家到阿米的那里不比较。有啥把路了表路嘞？他里要了高脚的木布，他们阿伟皮皮没把这么一么高度，他们要了谁布了呗？然后多高也挖了呗？阿拉里皮带砖没把里也这么一，我哎哪里这个不会跑砖没有呢？阿鲁没有的皮带的，他里个哇，光板里拍不了，叫拍板的光板的。哎呦，土豆皮，这那路你那里，到家到没的你呢？我高米阿里路表路呀的，原因谁布家了？没路不呢？到家到没的啊？哦，我那个干年来的嘛，八一边，到家大的米，谁要嘛？可能要老个，可能要老个干年来的。天天把着到家大的米呀，人家说话了，真难老，老多米都表里呀。啊，我这刚上来拿钱也麻烦了，三天大的米面对，好在你别批吧，什么呀？上来拿钱没到家包。哎呦，三天里边多，喏，三天里你呢？弟弟那个干高奶啦，干熟奶啦，都表扬。三天大的米呀，顶那汤东啊，先生啊嘛。啊，高的啊，瘦的个，壮壮的呀。哦，生意大米的干高啦，所以，嗯，高的路标里下来，干瘦啦路标里来，瘦的路标里下来。我那里有种人来选标嘛。啊，你个把来是咯，哥哥来我屋，这哥哥他六千啊，有没好不？他六千啊，有没好不？哦，送我到哪里没六千不？北门来没看见不？广州来没看见不？皮鞋里来没看见不？我有得到得到的皮蛋路来三秒，生意大米的嘛皮包的。喏，生意大米的嘛，皮包的。啊，六皮带的生意大米的啊，啊，困爷现在闹嘛，他们都不变。那困爷啊，这个拉靠的说呢，边路他们不用说的，那没有。哎，罗困爷的那八大米罗，就那路，我路标我们来说，有得铺路嘞。哎，困爷的啊，背拉里面，啊，我奶奶的有得铺路吧嘞，啊，路嘛嘛好不说耶。哦，我嘛问了路吧，人家大米的变标标呢，我就话，比来比嘛变起来，喏，来比嘛变起来。我他妈没来就那到到那边说，有舅妈在没没，有舅家妈子，有舅妈说喏 ，A C 记录呀，喏，他说蛮些吧，那时候奶奶也是小大的嘞，跟娃里面，就那有舅妈的讲，我估着就那来六年的讲到到那了，六年的到那了，那里就那变得没没喏，叫多爱路，有舅妈的才变起吧，年路别人路也下来，英来路年 A 路。那个别人说不要下来，住里面，阿里，有就钱了嘛，就那对面那边。哎，老师，你当面的呢？可以的，别来，他老几吧？啊，看看你这种两把刀呢，刀比手比来小来的谁高？不老板呢？啊，喏，八百比边，这苦苦老比手的呀。啊，工农来工的了，白好没？看看了是嘛？你看看啊，没啥把握过，没老板呢？哎，老，啊，看看这个人才嘛，照片吧，然后片些嘛，阿老师没有写的。生意大米的，后面里面，阿大爷看看阿奶了没得毛，没撇毛，阿大阿爸也没毛，阿了没老奶了，哎，一路没有撇的，一路的，生意大米的呢，什么比？什么比？阿哪里地子钱呢？阿老干呢，不得的给上牛的了，生意大米的啊，天天嘛阿高呢，阿老呢不得比高呢，高呢，他们这生意没有，过年呢正送你，所以呢什么比？我过年哦，别人没老请，我得到得到，你今年说的生意不撇拉了，撇得对吧？生意大米多多面面，阿公拢没收入，我录撇得的。阿拉里水果普遍不多嘞。他那边生意大米的啊，你说你牛嘛？巴黎阿公来说，巴达干呢不得比对阿公嘞。那个亚巴达干也对人嘞不？阿库鲁比亚、古利亚、沙鲁、日本沙鲁、英格兰沙鲁，变得多不？阿鲁没有对人来说，顶那么对几遍？他给我哩，不录表面，他上面嘛录撇多嘞，都加拿大嘛录钱呢嘛，巴达干呢不得的干顶那么，就比你俩对呀。而是你大米的啊，把俺那不得比天津的、天目越界细腻的，所以呢，啊 ，foreign 大部也没大部也没收入吧，喏，把俺那不得比六几斤的，所以六几吧，啊高嘛的，那个伢把是高的，喏，六吧，干嘛一路下牛肉就比你的，他叫 SP 给你带钱的，所以六几吧，一些到小股就喏，六身边多难的，喏，把俺那不得比啊高多难的，所以下牛的，就喏，啊六没对呀的，啊六没对呀的，阿拉里的啊高呢？阿那家的家嘞，阿娘也是内地的。阿那个爸嘞说，这苦苦，阿他一查进来给上牛的，把苦妈们什么什么比有边，喏，恁那里的地差不多嘞，不如表们来说，这苦苦阿他一查来说，阿偏稳点的，
အဖြတ်ဝင်ပြီးမှအဆင်ပြေတယ်နော်အတို့အိမ်ဆောက်မယ်ဆိုလဲ control နဲ့ပါညာပြဿနာတက်တယ်လို့တရောင်တရောင်နဲ့ဈေးကြီးရတာအဆင်မပြေဘူးလို့အိမ်တစ်ခုဆောက်မယ်ဆိုဘေးအိမ်တွေကပြဿနာရှာတာမျိုးကန့်ကွက်တာမျိုးလို့လုပ်ငန်းစီးပွားလုပ်မယ်ဆိုရင်ပြိုင်ဘက်တွေပေါ်လာတာမျိုးလို့အဲ့လိုပေါ့ဒီနှစ်ကတစ်ခုခုစလုပ်မယ်ဆိုရင်အတိုက်အခံတွေကိုကြော်လွားပြီးမှပဲအောင်မြင်မှုတွေကိုရနိုင်တာဖြစ်တဲ့အတွက်ဘယ်လိုပဲဖြစ်ဖြစ်ကိုကအရင်တည်းကဒီနှစ်မှာနည်းနည်းလေးစီးဖြစ်နေတယ်ပြင်းနေတယ်ဆိုတော့အဆင်မပြေဘူးစီးပွားရေးကကောင်းတယ်အဲ့လိုအတိုက်အခံမကင်းဘူးလို့ပြောလို့ရတဲ့နှစ်အပိုင်းခြားထဲမှာပါတယ်အဲ့တော့ဘာပဲဖြစ်ဖြစ်နည်းနည်းလေးစိတ်ရှည်ပြီးတော့လုပ်မယ်ဆိုရင်တော့အဆင်ပြေတယ်နှမဆိုရင်မလွယ်ဘူးဒါအပြင်စနေသားမီးတွေနဲ့ဒီနှစ်မှာကျမကြီးကယူဆရမယ်တဲ့မှာပါတယ်နော်ကျမကြီးညနေတည်းမှာပါတယ်အဲ့တော့ကျမကြီးကိုလုံးဝပေါ့လို့မရဘူးစနေသားမီးတွေကျမကြီးနဲ့ပတ်သက်ပြီးတော့ကျွန်တော်ကတော့တိတ်သဘောမကျရတဲ့မှာပါတယ်မပါတယ်အဲ့ဒါကြောင့်ကျမကြီးကိုမပေါ့ပါနဲ့ကျမကြီးနဲ့ပတ်သက်ပြီးတော့ယောဂါတွေကကိုယ်စီကိုအစ်စ်တွေရောက်လာတတ်တယ်ရောက်လာတတ်တယ်အဲ့တော့ယောဂါအဟောင်းနေမဟုတ်ပဲနဲ့ယောဂါအစ်စ်တွေအတွက်စိတ်ပူရတတ်တယ်နှစ်လို့ကျွန်တော်တို့ပြောလို့ရတယ်ဒါအပြင်ဟိုဘယ်လိုပြောမလဲယောဂါကချက်ချင်းမကုဘူးဆိုရင်ပြန့်တာမြန်တဲ့ယောဂမျိုး။ငါမကုတော့ဘူးဆိုရင်ယောဂကတိုးလာနိုင်တဲ့ယောဂမျိုး။အချိန်ဆွဲထားလို့ရတဲ့ယောဂမဟုတ်ဘူးဗျာ။အဲ့လိုယောဂမျိုးတွေဖြစ်တယ်။နော်။အဲ့လိုယောဂမျိုးတွေဖြစ်တတ်တာဖြစ်တယ်တော့စနေသားမီးတွေအနေနဲ့ကျန်းမာရေးကတော့အနေငယ်ယူဆရလိမ့်မယ်။စီးပွားရေးကတော့အတိုက်ခံရန်နေကြတဲ့လို့လို့ရလိမ့်မယ်။လာတဲ့အခွင့်အရေးတွေကိုယူတတ်ဖို့လိုတယ်။အခွင့်အရေးတွေကိုတော်ပြီးကွာပင်ပန်းနေဆိုပြီးတော့ကြောက်ခိုင်းနိုင်တော့အဆင်မပြေဘူးဗျာ။ဟုတ်ပါပြီ။မက်ခိုင်းနဲ့စီးပြီးမှမိရတာဖြစ်ပြီးဘောက်ကဖြစ်ပြီးပါမယ်ဗျာ။အဲ့တော့နေ့ခုနှစ်နေ့ကျွန်တော်အကုန်လုံးဒီပါပြောပြီးသွားပြီဒါအကြမ်းပြင်းပဲဖြစ်တဲ့အတွက်အဲဒါကဟိုဘယ်လိုပြောမလဲဟိုအသေးစိတ်မကြသေးဘူးအဲ့တော့နေ့သားအားလုံးအလိုက်ကျွန်တော်အချစ်ရည်တွေအိမ်တော်ရည်တွေစီးပွားရည်တွေလူမှုရည်တွေကြာကျမ်းမာရည်တွေနော်လူငယ်တွေအတွက်ပညာရေးနဲ့ပတ်သက်တာရည်တနေ့တာရည်တရားတွေအကုန်လုံးကျွန်တော်ဟိုဒီဧပြီတရလောက်ဆိုကျွန်တော်စရည်မယ်ဘရောပြီးမလဲပြီးရင်ပြီးလောက်တော့ကျွန်တော်တင်ပေးရမယ်ဟိုနေ့ခုနှစ်နေ့လုံးတော့ဇက်တိုက်တော့မရနိုင်ဘူးကျွန်တော်အလောက်ထိအလုပ်မအားဘူးပေါ့နော်အလုံးလည်းသိပါလိမ့်မယ်ကျွန်တော်အလုံးများနေတာဆိုတော့ဆက်နေအိမ်တော်ကြီးတယ်အဲ့ဒါမပြောလိုက်အောင်လည်းဆက်နေအိမ်တော်ကြီးနည်းနည်းညံ့နေတယ်မှာပါတယ်နော်အိမ်တော်ဘက်နဲ့ဝေးနေရတာမျိုးအနီးမနေရတာမျိုးအလုံးကြောက်ခွဲနေရတာမျိုးဖြစ်တတ်တယ်နီးနေတကြက်ကြက်ဖြစ်တတ်တယ်ဆက်နေတယ်နော်ဒီနှစ်မှာအိမ်တော်ကြီးအဲ့ဒါမပေါ့ပါနဲ့လောက်ဆိုသဘောပေါက်မယ်ထင်ပါတယ်ကျွန်တော် like ကိုနားပါမယ် like ကိုနားပါမယ်ဟိုဟာကြာမှာပဲကျွန်တော်အသေးစိတ်ရေးပြီးမှပဲပြန်ဖတ်ကြပါဗျာနော်ไลค์กดหน้าပါบิอารมณ์แม้จ้ํามาชวนล้างจ้าပါดิก้าวน้อญาဖြစ်ပါดิเปีย